မြန်မာပြည်မှာတပည့်ဆိုးရွားလာတဲ့သွေးလုံတကွေကျော်ကကိုကာကွယ်ဖို့အတွက်ပြည်သူအကျိုးပြုမေးအရှင်မြန်မြောက်ကွန်ရဲ့ NLP ကစစ်ချင်တော်တွေကိုလှူဒါန်းနေကြတာဖြစ်ပါတယ်။အခုလက်20ရက်နေ့ကကျမပြုလုပ်ခဲ့တဲ့ဒီခန်းနာကိုတန်လင်းမြို့မြို့ဟောင်းရှိဦးသိန်းနန်လန်းကဦးအောင်မင်းဒေါ်တင်ရွေးရဲ့နေမှာကျမပြုလုပ်သွားခဲ့တာပါ။ ကိုဗစ်ဖြစ်ပွေးတာဘယ်လောက်ဆုံးလာလဲဆိုတော့အခုအချိန်မှာငကိုတုံးကထွက်လေးတွေပေါ့လေသိနေသားလောက်ဆက်နေသားလောက်အထိပဲဖြစ်တယ်။အဲ့ဒီကကြီးလို့ရှိရင်သွေးငကိုဗစ်ကသိပြီးတော့ဖြစ်တော့ဖြစ်တယ်အန္တရာယ်ရှိတယ်။ဒါပေမဲ့ကြားမှာပေါ့ငယ်တဲ့တနေ့နှစ်နှစ်ကနေစပြီးတော့သွေးငကိုဗစ်ကပုံပြီးတော့ပြင်းထန်လာတာအခုဆိုရင်အသက်ဆက်ချောင်းနဲ့ဆက်ခွန်နဲ့ဆက်ရှင်နဲ့အဲ့လ
ိန်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်တန်လင်းမျိုးနယ်လူမျိုးတောင်းကန်ကိုညီညီဦးနဲ့ဒေါ်ဘုံမျိုးနယ်ကကိုဘိုဘိုဝင်းနိုင်တို့လည်းတက်ရောက်ခဲ့ကြပါတယ်ဒီပွဲမှာဆေးချင်တော်တွေကိုလှူဒန်းခဲ့တဲ့အပြင်တက်ကြီးရွယ်ဦးတွေအတွက်တလကုန်2000လုံးနဲ့တနစ်စာထောက်ပံ့လှူဒန်းခဲ့ကြပါသေးတယ်ဒီကနေ့လည်းကိစ္စတော့ဒီကိစ္စကတော့တက်ကြီးပြီလေဒီမိုကရေစီစရန်လက်ကင်းကွာခဲ့ငါဒီစတင်ပြီးတော့ကင်မရာရဲ့ဦးလေးစင်လက်ထက်မှာစတင်ပြီးတော့ဟလာဒီမိုကရေစီလက်မဟုတ်လျှောက်တော့မယ်ဆိုတဲ့အခါကျတော့အဲဘေးလုံးလည်းဝင်တာတော့ပေါ့ဟလာဝင်တာတဲ့အတွက်နိုင်ငံရေးလုပ်ရသလိုယုံကြည်ချက်တွေရှိရသလိုမိတို့ကလည်းအသက်ကြီးတဲ့အတွက်နိုင်ငံအရေးမှာပါဝင်သင့်တယ်လို့ဒီလိုခံယူနေလေပြည်သူ့အကျိုးပြုအမေများကွန်ရက်ဖွဲ့ကိုပြီးခဲ့တဲ့2010ခုနှစ်ကလူထုကောင်းဆောင်တော်အောင်ဆတ်စွကြည်လွတ်လာပြီးနောက်ပိုင်းမှာစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။မေတ္တာရှင်ဟာလောက်ခဲ့တဲ့မေဒေါခင်ကြီးကိုလည်းအရန်အားကြပါတယ်။ဒါကြောင့်မို့လို့ခုအမေတို့ဟာဒီမြေရှင်အမေဆိုတဲ့ကွန်ရက်ကလေးကိုလောက်ရတာအမေတို့လည်းခုအသက်60နဲ့4နှစ်ဖြစ်လာတဲ့အတွက်ပေါ့နော်။အမေများအနေနဲ့ပြည်သူရဲ့အကျိုးနောက်လာမဲ့တက်လာမဲ့သားသမီးလေးတွေကိုမိသေးလမ်းပြလေးတွေအနေနဲ့အမေတို့ကဒါလေးတွေကိုဥဆောင်ပြီးတော့လုပ်ပြမယ်ဆိုတဲ့အနေနဲ့မိမဲကွန်ရက်ဖွဲ့အနေနဲ့ထောက်ပံ့လှူဒန်းတဲ့အခါမှာဘိုးဘွားရိတ်တာကိုမတွားရောက်နိုင်ကြတဲ့တက်ကြီးရွယ်အိုတွေကိုအဓိကထားလှူဒန်းနေတာလည်းဖြစ်ပါတယ်